မြန်မာနိုင်ငံသားနိုင်ငံလုံးလဲကြောင်းကြီးတဲ့နိုင်ငံနိုင်ငံပဲနိုင်ငံလုံးလဲကြောင်းကြီးတဲ့နိုင်ငံနိုင်ငံပဲဒီချိန်မှာအာဏာရှင်စနစ်ကိုမတွဲလာနိုင်ဘူးဆိုရင်နောက်ဒီချိန်မှာကျွန်တော်ပေါ်လာတာမရှင်းနိုင်ပါဘူးမြန်မာနိုင်ငံ